ก็จะเอาตัวกองลีอูปุริยาสวยกันกองลีสักสวยอ๋อฮะโอเคปุริยาสีทาเรฮาลีอูเราဟုတ်ပြီနော်အဲ့တော့ဒီနေရာထိရောက်ပြီပေါ့အဲ့တော့နှခေါင်းပုံစံလေးကိုကျွန်တော်ထပ်ပြီးတော့နည်းနည်းလေးပြပြအောင်ထပ်လှုပ်လာအောင်เนาะအဲ့တော့ကျွန်တော်ဒီမှာပေါ့ဒီ2နဲ့ပဲเนาะဓာတ်လေးနဲ့ပဲကျွန်တော်တို့ဒီညာလေးဖြတ်နော်တောက်လျှောက်ဖြစ်လာခဲ့နော်ဒီအဆုံးထိသွားမှာโอเคအဲ့ဆိုရင်စပီပါလီပို့လိုက်တော့နော်အဲ့တော့ဒီ vertex point နဲ့ဒီ vertex point ကိုကျွန်တော် four side ဖြစ်အောင်လေနော်ဒီမှာဆို4000ဒီမှာဆို1000 2000 3000 4000 5000 6000ဖြစ်နေနော်အဲ့တော့ဒီကနေဒီကိုလာပြီးတော့ဆက်လိုက် join လုပ်ပြောနော်အဲ့ဆိုရင်ဒီမှာ1000 2000 3000 4000ဒီဘက်ကလည်း4000ပေါ့နော် four side ဖြစ်တော့โอเคအဲ့ဒီ point ကိုအတက်နိုင်ဆုံးတော့ဒီ tick က point နဲ့ညီအောင်လीနည်းနည်းလိုက်ပြီးတော့ထားပေးမယ်လीနော်နော်ဒီကောင်ဆိုရင်ဟုတ်လားသူနည်းနည်းညီရမှာပေါ့နော်ဒီကောင်ဆိုလဲအဲ့လိုပဲကျွန်တော်တို့ဒါလေးပေါ့โอเคเนาะดิปวดดิปวดโหเลยดิกองนี้เนี่ยตาลียองเนาะအဲ့တော့လူပုံစံရမှာပေါ့နော်
divided point နည်းနည်းညှိမယ်ကျွန်တော်တို့โอเคเนาะแล้วนอกถ้าเราดีหน้ามาดูเลยไล่ဖြတ်လိုက်အောင်ဓာတ်လေးเนี่ยเนาะဒီထိတ်ကနေပဲဖြတ်လိုက်မယ်ဟုတ်လားပြီကျွန်တော်ဒီ point နဲ့ဒီ point နဲ့ကို join ကြည့်လိုက်เนาะနော်အဲ့ဆိုလက်ပြူးကနေကြည့်အောင်အောင်ဘာတပွက်ဒီနှစ်ပွက်အောင်ယူပြီးတော့နော်နှာခေါင်းလေးခက်လန်လန်ပုံသွားလေးနော်ဟုတ်ပြီနော်တစ်စင်းစင်းကြီးနော်တခြားလိုက်ပြီးတော့လှုပ်သွားမှာနော် fish တူနဲ့ဒီတစ်ခွက်ပုံဆက်လက်ပြီးပြီးတော့ h2 ထုတ် scale လို့လို့ကဲလို့နော်ပြီးရင်အောက်ကိုနည်းနည်းချပြီးရင်အရန်ကောင်းရတယ်ဟုတ်နောက် fish tool နဲ့ဒီကောင်းနည်းနည်းလေးအောက်ကိုချနော်ရှီလေးနည်းနည်းထုတ်လိုက်လေရနော်နှာခေါင်းလေးကနည်းနည်းလုံးဝမဲ့အနေထားလေးအားကြောင့်နော်အဆိုရင်နှာခေါင်းပုံစံတော့ကျွန်တော်တို့ရနေပြီ
ော့ phase 2 ਨੇ ဒီနေရာလေးမှာကျွန်တော်က insert လုပ်ကြည့်လိုက်မယ်လေเอสสลุบมั้ยทีเนี่ยนี่อ่ะบัตเตอร์พอยท์นี่ดูเนเนรีไลฟ์เปลี่ยนแล้วป่ะโอเคပြီးတော့ဒီကောင်ကနှာခေါင်းပေါက်ဖြစ်မဲ့နေရာမှာလားကျွန်တော်တို့အဲ့တော့ H2 ပဲထုတ်ပြီးတော့အတွင်းကိုအတွင်းကိုဆွဲထည့်လိုက်ပေါ့ဟုတ်အဆုံးရင်ဟာလားကျွန်တော်နှာခေါင်းပေါက်လည်းရပြီโอเคเนาะနောက်တစ်ခေါက်ပါဇက်ပေါ့ပါဇက်နေရာကိုကျွန်တော်ကစကီးစနဲ့နည်းနည်းဆွဲချင်းလောက်ဒါပါဇက်ပေါ့နေရာပေါ့နော်အဲ့ဒီပါဇက်ပေါက်နေရာလေးကိုလုခတ်တယ်ကျွန်တော်ဟာနော်ဖိုင်လိုက်โอเคပိုင်းပြီးတော့ဒီကောင်ကိုအတွင်းကိုဆွဲထည့်မယ်နော်အတွင်းကိုလိုလေးဆွဲထည့်လိုက်ဟုတ်လားပစက်တောင်းနေရာလေးတော့နည်းနည်းလိုက်ကျင်းနော်အဲနည်းလေးလိုက်ကျင်းလိုက်ဟုတ်နည်းနည်းအဆင်ပြေတယ်လို့လိုက်ညှိတာပေါ့နော်အဲ့ဒါလိုပုံစံရမှာပေါ့လက်ဖြူကနေလည်းတော့ကြည့်အောင်တော်လေးနောက်ပေါ့နောက်ကိုလိုက်ပြီးပေါ့
ကွမနော်အဲ့တော့ကျွန်တော်တို့နောက်ထပ်တော့ပိုင်းတော့ထပ်ထည့်လိုက်အောင်Okay. No? So, let's go from the moment. Then, let's go to the end.ပစိတောက်နေရဆိုတော့โอเคเนาะနောက်ကိုအตาလေးနဲ့နဲ့ဆက်ထည့်လိုက်နော်ဒါဆိုရင်တော့ပါဇက်ပုံစံတော်တော်လေးတော့ပြီးပြင်းနေနော down down ကိုကိုင်ပြီးတော့နည်းနည်းလေးဆွဲထည့်ပြီးပေါ့เนาะနော်ကျွန်တော်လိုက်ညှိရမယ့်အပိုင်းလေးတွေကရှိနေသေးတယ်ကနော်ဟုတ်လโอเคเนาโซบีอ่ะสู้เราเอาตะควินหลอกแท้ๆไล่มั้ยอเลกองหลอกมาเว้ยเนาะเลกองหลอกมาแท้ๆอ่ะเนาะနဲနဲလေးစပူဖြစ်အောင်ဟောကျွန်တော်ညှိတဲ့လောက်လေးကြီးလိုက်ညှိလိုက်အောင်ထို့တူပဲလက်ဖြူမှာလည်းအဲ့လိုမျိုးကျွန်တော်တို့ဟုတ်လား
နော်လက် view ကနေလဲကျွန်တော်တို့ live ကြည့်ရမယ်နော်ဒီကောင်မေးစီဖြစ်မဲ့နေရเนาะမေးစီဖြစ်မဲ့နေရဒီကောင်ကကြောနည်းနည်းလေးအထဲဝင်ရဟုတ်လားကျွန်တော်တို့ဒီနှစ်ပွင့်အတွင်းနည်းနည်းထည့်လိုက်အောင်ရာသေးတယ်ဟုတ်နော No. ကိုယ့်ရဲ့အနေအမြင်နဲ့လည်းဆိုင်တယ်နော်မော်ဒယ်တစ်ခုကာရက်တာတစ်ခုပေါ့နော် creation လုပ်တဲ့နေရာမှာအမြင်လေးရလဲဟုတ်လားနည်းနည်းလေးလိုတယ်ဗျာနော်ဟုတ်ပြီနော်ကျေတော့တယ်နောက်မှတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်အောင်ဒါကတော့မျက်နှာပုံစံနော်နည်းနည်းတိတ်မပြင်းပြင်းသေးတဲ့အကျန်းတော့ပဲရှိသေးတယ်နော်ကျွန်တော်နောက်မှဆက်ပြီးတော့ကြည့်အောင်လို့စေကျွန်တော်မျက်လုံးပေါက်နေရဘူးဟာညဘကျွန်တော်ရှော့ကတ်ဘာလို့မဖွင့်ရသေးဘူးနော်အလုံးပုံနေရာကိုကျွန်တော်က H2 နဲ့ scale လုပ်မယ် H2 နဲ့ scale လုပ်မယ် okay နောက်ထပ် H2 နဲ့sorry မလုပ်သေးဘူးตู่จ้ะเหรอตัวนั้นแน่ๆเลยแล้วเปลี่ยนเลแน่ๆถอดล่ะเนาะหอบเนาะเปลี่ยนแน่ๆถอดปีเลแน่ๆกะหอบเนาะပြီးရင်နောက်ထပ် h2 scale ထ
cut လုပ်ပြီးတော့ဒီတစ်ခါကျတော့အတွင်းကိုနည်းနည်းလေးဆွတ်ထက်နော်အတွင်းကိုနည်းနည်းဆွတ်ထက်ဆွတ်တာမျိုးလုံးပေါ့နေရာပေါ့နော်โอเคရမယ်နော်အဲ့တော့ကျွန်တော်လက်ဖြူကနေရွက်ရှိမဲ့နေရာလေးကိုကျွန်တော်နေလိုက်ပိုင်းကြည့်အောင်အဲနော်လူမျိုးပဲလိုက်ပိုင်းလိုက်မယ်လေနော်အဲ့တော့ဒါနရွက်ရှိမဲ့နေရာပေါ့ကျွန်တော်တို့နော်ဖောက်ပလိုက်တစ်ခါလေနော်โอเคအဲ့တော့ဒီတစ်ခွက်ကြီးကကျွန်တော် four side မဖြစ်တော့ဘူးเนาะကျွန်တော် four side ဖြစ်အောင်တော့ဖြတ်ပြီးအောင်ဒီတစ်ခွက်အတူတူပဲเนาะဒီတစ်ခွက်ပေါ့เนาะအဲ့တော့ကျွန်တော်ကဒီ vertex နဲ့ဒီ vertex နဲ့ကိုခြိုင်းလုပ်မယ်ဟုတ်ပြီနောက်ပြီးတော့ဒီ vertex နဲ့ဒီ vertex နဲ့ကိုကျောင်းရတော့မယ်ဒီ vertex နဲ့ဒီ vertex နဲ့ကိုကျောင်းရလို့နောက်ဒီကောင်နဲ့ဒီကောင်နဲ့ကိုကျောင်းရလို့ okay နော်အဲ့တော့မှကျွန်တော်တို့ကဟာလာဒီမှာတစ်ခွက်တစ်ခွက်ချင်းစီက four sided တွေဖြစ်ဒါတော့နရွက်ရှိမဲ့နေရာပေါ့နော်စကီအစ်တနိုင်ဆုံးနည်းနည်းညီအောင်လို့လေဟုတ်လားနော်နည်းနည်းရဒီလောက်ကလေးပေါ့နော်နော်ဆက်ကတော့နည်းဟန်းသွားအထင်ကြီးရโอเคอ่ะဆိုရင်ဒီနေ့တော့ဒီလောက်ပဲเนาะအဲ့တော့ဒီပုံစံအတိုင်းရအောင်တန်နိုင်ကုန်လိုက်ဆွဲကြည့်ပါဦးเนาะโอเค